ဘိုနေတိုးဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒီဘိုနေတိုးဆိုတဲ့လူကတော်တဲ့မှာတောင်းကျန်းသူပေါ့တောင်းကျန်းသူဆိုတာကဒါအခုခေတ်မဟုတ်88ကမတိုင်မီရ80ခုနောက်ကဒါပေမဲ့ဒီလူကအပွဲစီတစ်ခုဘာကြောင့်လဲဆိုတော့သူလူမျိုးလွတ်လပ်ဖို့အတွက်ဟလာသူပေါ့သူတဲသူမျိုးသူလွတ်လပ်ရရဖို့အတွက်ဆိုတိုက်နေတာဒါပေမဲ့ဟိုမူရစေဝါကိုရောင်းချပြီးတော့မှအပွဲစီရှင်တန်မို့ဆိုတဲ့ဟာကိုသူကလုံးဝဟိုတိုက်ဖြတ်ခြင်းတဲ့လူတယောက်သူရဲ့အသွေးသားမကလေးကမူရစေဝါကိုအင်မတန်မုန်းတဲ့လူအဲ့အတွက်ကြောင့်သူကဟိုသူ့လိုအပွဲစီနောက်တဲ့အပွဲစီကမူရစေဝါလှုပ်လို့ရှိရင်သူကတိုက်တယ်အဲ့တခါကျတော့ဒီမူရစေဝါကိုတိုက်ဖြတ်ဖို့အတွက်နေပူပြင်းတဲ့အင်မတန်လောင်ကျွမ်းနိုင်တဲ့နေတော်မှသူကတိုးရဲတယ်ဆိုတဲ့သဘောတရားနဲ့ကျွန်တော်ကဘိုးနေတိုးဆိုပြီးပေးလိုက်တာဟိုပါဘောအခက်ခဲတော့တားများပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကားမျိုးကကျွန်တော်တို့ကလွယ်လွယ်နဲ့ရိုက်လို့မရဘူးလေရိုက်လို့မရဘူးဆိုတဲ့ဟာကျတော့ဥနာပေါ့ဥမာလားများလားတွေကအကောင့်၄50လောက်လိုချင်တယ်လားဆိုတော့လည်းအမတန်ရှားတယ်လေအဲ့ဒီလားအကောင့်၄50ကိုရိုက်မဲ့နေရာကိုတီပေါ်နဲ့ဒီပြင်းဦးလေးနဲ့ဂျားမလို့နေရာမျိုးကိုနှစ်ရက်လောက်ကြိုပြီးတော့ဟိုလမ်းလျှောက်ပြီးတော့ဆွဲလာပြီးအဲ့မှာအိတ်ခမ်းရတယ်ပြီးတော့ကျွန်တော်တို့ကလည်းအဲ့မှာညအိတ်ပြီးတော့မနေ့ဆောဆောမင်းသားမင်းသမီးပြန်ခိုင်းပြီးကျွန်တော်တို့ကတော့တဲပြီးရရတာပေါ့နောက်တကမိုင်းအစ်စ်တွေကျွန်တော်တို့ကမိုင်းခွဲရကအရန်စိုးရင်စရှိတယ်လေဒီအတန်ကြားလို့ဒီဘက်ကဟိုဘယ်လိုကောင်းမလဲတာဝန်ရှိတဲ့လူတွေကစားတော့တင်ထားပြီးသားပေါ့နော်အမမတင်အဲ့လိုတခုခုဟိုစိုးရင်စေအဲ့ဒါတွေလဲစိုးရင်စေတွေကြော်လွားခဲ့ရတယ်ပြီးတဲ့ခါကျတော့ဒီရိုက်နေတဲ့ပဝင်းကျင်အချိန်ကာလမှာကျွန်တော်တို့ကဘာအခက်ခဲတခုရှိလဲဆိုတော့မိုးရွာလိုက်နေပူလိုက်မိုးရွာလိုက်နေပူလိုက်ဒါတွေရရှိတာအဲ့ဒီမှာကျွန်တော်တို့စောက်ထားတဲ့ setting တွေကပြတ်သွားလိုက်ပြန်ဆောက်ရလိုက်အဲ့လိုမျိုးတွေလဲရှိခဲ့ပေါ်တော့ကျွန်တော်ကပိုက်ပြုတ်သူနဲ့သူပထမတကားရိုက်ပြီးသွားပြီဒုတိယကားရိုက်ဖို့တော့ကျွန်တော်စဉ်းစားတဲ့အချိန်မှာကျွန်တော်က producer ကိုပြောတယ်ကျွန်တော်ပိုက်ပြုတ်သူကိုလိုချင်တယ်ဆိုတော့ပိုက်ပြုတ်သူဟိုဆိုတော့ producer အရန်အံ့ဩသွားတယ်ကိုစီးရဖိုက်တင်ကတော့တဲ့သူသူကိုကျွန်တော်တို့ကာရိုက်တာမှာသူသူထားတာသူသူကကျေးစားလူသက်သမားတယောက်ဖြစ်ပါမလားပေါ့အဲသူတို့ပြောသလိုပဲကျွန်တော်ကတော့လုံးဝတယူတယ်ပဲကျွန်တော်ရကျွန်တော်စိတ်ကကျွန်တော်ဒီနေ့တိတိအလုပ်လုပ်သမျှလုံးကျွန်တော်ကဇလန်တစ်ပုတ်ရေးပြီးသွားပြီဆိုရင်ကျွန်တော်မှအဲ့ဒီဇက်ကောင်တဲမှာပါတဲ့လူကိုကျွန်တော်အိမ်မက်ထဲမှာရှိပြီးသားအဲ့လိုနဲ့မရိုက်ဖြစ်တဲ့ဇက်တွေကျွန်တော်မှအများကြီးရှိတယ်ဒီမင်းသားမင်းသမီးမရလို့မရိုက်တော့ဘူးဆိုကျွန်တော်ထားခဲ့တဲ့ဇက်တွေအများကြီးရှိတယ်အဲ့တော့သူသူစီကိုကျွန်တော်သွားတဲ့အချိန်မှာသူသူလည်းအံ့ဩနေဦးစတီသမီးကို action လုပ်ခိုင်းဖို့လားဟုတ်တယ်သမီးသူကတော့ကြောက်တယ်ပေါ့နော်ဒါပေမဲ့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ဟိုသူသူဘက်ကနေပြီးတော့ပြင်ဆင်မှုတွေလည်းအားကောင်းတယ်ကျွန်တော်တို့ဘက်ကလည်းသူ့အတွက်လိုအပ်တာလေးတွေပံ့ပိုးပေးတယ်ပေါ့နော်ဒါပေမဲ့အဓိကပြောမလို့သူပါပဲသူကတော့အဲ့လို fighting ရိုက်တော့မယ်ဆိုရင် fighting မရိုက်ခင်နှစ်ရက်လောက်ထဲကသူ training ဆင်းတယ်ဒီအရာအကျင့်ချင်းလေးကျင့်နေပေါ့နော်လေးကျင့်ပြီးအကောင်းဆုံးဖြစ်အောင်သူဘက်ကနေပြီးတော့ပြင်ဆင်ပြီးတော့ဒီထဲမှာပါဝင်လာတာပေါ့နော်ဘိုနီတိုးဆိုတဲ့ဇာကားကြီးကိုလာရောက်ဝင်းရံပေးပါလို့ပရိသတ်ကြီးကိုလည်းအနှွံ့ညွတ်မေတ္တာရက်ခံပါတယ်ခင်ဗျာ